Hello, hello. အားလုံးမိတ်မင်္ဂလာပါ ကျွန်တော် KC ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Naomi ဟာ officially RJ Hoshi ကိုတောင်းရှိသွားပြီပဲဖြစ်ပါတယ်ဒါကလူတိုင်းသိရအောင်ဟာတကယ်ကို insane ပဲဗျာတကယ်ကို might တယ်ဒီ feeling ကြီးอ่ะကျွန်တော်ကိုယ်တိုင်တော့ဒါတော့ကျွန်တော် Naomi မဟုတ်တော့ကျွန်တော်တော်တော်ပျော်နေရအခုအဲ့တော့ဟုတ်ပြီ RJ ပြောင်းသွားပြီဒါလူတိုင်းသိပါပြီဟုတ်ပြီအဲ့ဒါတက်တက်ဖယ်တာလိုက်အောင်အဲ့တော့ကျွန်တော်ပြောချင်တာဒီ video က RJ Hoshi အနေနဲ့ Naomi စီကနေပြီးတော့ဘာတွေရလိုက်လဲကျွန်တော်တေချာတစ်ခုကတော့အာဂျူဟိုရှိဟာနာအိုမီကိုတာမကသူတို့နာအိုမီစီကရလိုက်တဲ့အရာတွေကလုံးဝအမခံပဲဗျာပရိုဒါတို့တချို့မသိမှာဆိုတော့ကျွန်တော်အဲ့ဒီအကြောင်းအရာကိုပြပြပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့စဉ်းစားသွားမယ့်ဗီဒီယိုခေါင်းစဉ်ကအမ် impact of နာအိုမီပေါ့နာအိုမီရဲ့ impact ကြောင့်အာဂျူရရှိလိုက်တဲ့အကျိုးအမြတ်တွေကြောင့်စဉ်းစားသွားမှာဖြစ်ပါတယ်အဲ့တော့ let's go guys ခဏလေး intro လေးထည့်လိုက်အောင်မယ်နော်အဲ့တော့ let's go guys ဆရာက Naomi ရဲ့ impact ဘယ်လောက်ရှိလဲဆိုတော့ကိုမပြောခင်ကျွန်တော်ပြောပြပေးမယ် Naomi ကို sign ထိုးလိုက်တယ်အာဂျူကဟုတ်တယ် Naomi ရန်ကောင်းလို့ Naomi ဟာ one of the best roma ဖြစ်တယ်ပြလို့ရှင်သူရဲ့ skill ရ individual ရအရန်ကောင်းတယ်အဲ့အတွက် sign ထိုးလိုက်တယ်အဲ့တော့ Naomi sign ထိုးပြီးတော့နောက်ွယ်မှာ RJ ပြန်ရလိုက်တဲ့အကျိုးအမြတ်က brother ထင်တော့ brother ဒီနေရာမှာ RJ team ကပြန်ရလိုက်တဲ့အကျိုးအမြတ်ကအကြီးပဲ brother တခြားစဉ်းစားကြည့်တော့ကျွန်တော် business နဲ့ပတ်သက်ပြီးတော့ကျွန်တော်အရန်တဘောကြလို့ကျွန်တော်အဲ့ဒါလေးလာရယ်ဗျာအဲ့တော့ပြပြပေးမယ် Naomi ကို sign ထိုးလိုက်တဲ့အတွက် RJ ဟာ Naomi တာမကနောမီတာမကမြန်မာနိုင်ငံရဲ့ fan base မြန်မာနိုင်ငံမှာ mobile legend bomber sorry player ပြန်ရောက်ရှိတယ်ကျွန်တော်တန်းနဲ့ချီရှိတယ်အဲ့ဒီတန်းနဲ့ချီတဲ့ fan base ကို now RJ ကဝယ်သွားတာရှင်းရှင်းပြောမယ်ဆိုရင်ဒါ brother ဒါ trick နော် brother ဒါဟုတ်တယ် now me skill ကောင်းလို့ဝယ်တယ်ဟုတ်တယ်ကျွန်တော်လက်ခံတယ်အဲ့ဒါ first ပြ now me skill ကောင်းလို့ဝယ်နံပါတ်1တစ်ချက်နံပါတ်2တစ်ချက်ကကျွန်တော်ပြောတဲ့ဒီမြန်မာနိုင်ငံရဲ့fan base ကိုပါ RJ ရတော့အဲ့ဒါကိုတနည်းအားဖြင့် Naomi ရဲ့ impact လို့လည်းခေါ်တယ်ဘောပေါလား brother ဒီနေရာမှာ RJ ကြောင့် Naomi ပြန်ရတဲ့ဟာတွေလည်းအများကြီးရှိတယ်အဲ့တော့ကျွန်တော်အများကြီးမကြည့်နဲ့ဗျာ Naomi ပြီးတော့ဘာကိုကြည့်မလဲဆိုတော့ Now RJ ရဲ့ Instagram account ကိုပဲကြည့်ကျွန်တော်အများအား RJ Instagram account ကိုကြည့်နေကြလူတစ်ယောက်အဲ့တော့ RJ ဟာအရင်နှုန်းက follower က 4.1 million ပဲရှိတယ် Naomi ကို sign ထိုးပြီးတော့အခု나ယူပိုင်းအတွင်းမှာတင်ကိုအာဂျူဟိုရှီရဲ့ follower ကအခုလက်ရှိ 4.8 million ဖြစ်သွားပြီအဲ့တော့ 4.8 million ဖြစ်သွားပြီဆိုတော့ 0.7 million ပေါ့လေမြန်မာလို့ပြောမယ်ဆိုရင်လူပေါင်း9သိန်းကျော်ကဒီနိုင်ပိုင်းအတွင်းမှာအာဂျူဟိုရှီကို follow သွားတယ်လူပေါင်း9သိန်းကျော်ပဲရှိသေးရနော်ဒါတော့မှခြားဒါ Instagram တခုပဲရှိကြရနော်တခြားတော့ YouTube တွေ Facebook တွေကမရှိသေးဘူးဘောပေါ့လားကျွန်တော်ပြောတာကျွန်တော်က RJ founder နေရာမှာဆိုဘယ်လိုစဉ်းစားမလဲ brother Naomi ကအရန်ကောင်းနေတယ်နံပါတ်1ချက်ဟုတ်ပြီငါတို့ Naomi ကိုတဘောကြိုက်နံပါတ်2တစ်ချက်သူ့မှာ option ရှိတယ် Chuck Noo တွေပါဝယ်မလားဝယ်လို့ရတယ်ပြဿနာမရှိသူ့မှာ option တွေရှိတယ်နံပါတ်3တစ်ချက် Naomi ကအရန်ကောင်းနေနံပါတ်2တစ်ချက်ကကျွန်တော်ပြောတဲ့မြန်မာနိုင်ငံမှာ fan base တွေကအများကြီးရှိတယ်ဥပမာ NBA မရဘူးတဲ့ AE fan တို့ကျွန်တော်တို့လို့တည်ရမလား Onyx ကစော်လေးတွေကို like ဟိုဖုန်ကြောင်ပြီးတော့ပြန်လာ Onyx ကိုအားပေးတဲ့အဲ့ဒီ Onyx fan တို့ပြီးလို့ရှင်ပါလေအများကြီးရှိပါကြား fan တို့တစ်ဖက်က BTR တို့တခြားတော့ fan တွေအများကြီးရှိတယ်ဗျာ Caster Kid တို့ဆို EE fan ညာပြီးရှင် ZZ တို့ဆို RJ fan Ngafi တို့ဆိုရင်အဲ့မှာဟို EE fan ပဲအဲအဲ့အုပ်စုတွေအကုန်လုံးကကျွန်တော်အဲ့အုပ်စုတွေအကုန်လုံးကအခုဆိုလို့ရှင် Naomi ကိုအားပေးတဲ့အတွက်ကြောင့်မလို့မြန်မာတနိုင်ငံလုံးကအာဂျူဟိုရှီကိုပြောင်းပြီးတော့အားပေးတော့မှာအနည်းဆုံးပြဘရဒါမအားပေးဘူးဆိုရင်တော့မှဂျာစီတော့ဝယ်မှာနောက်မျိုးသဘောကျတယ်သဘောကျတော့မြန်မာပလေယာဖြစ်တဲ့အတွက်သဘောကျတယ်သဘောကျတော့ဘာဆက်ဖြစ်မလဲဆိုတော့အာဂျူဟိုရှီကိုရစီချင်ကြမှာပဲဘရဒါဂျာစီရေဝယ်မယ်ဖောလို့လုပ်မယ်အာဂျူဘာတင်နေဘာလုပ်လို့ဘာ live လွင်လွင်ကြည့်မယ်ဆိုတော့လူတွေကပို့ပြီးတော့တိုးလာလိမ့်မယ်အဲ့တော့ဘာဖြစ်လဲဆိုတော့အင်ခန်းပိုင်းမှာနောက်မျိုးပေးရတဲ့လစာဘရဒါဘလောက်ရှိမှာလဲတလားကိုဘလောက်လဲဒေါ်လာ1000လား2000လားဒါပေမဲ့ RJ ပြန်ရလိုက်တဲ့ income တွေ salary တွေ salary တောင်ဖြစ်တယ် RJ ပြန်ရလိုက်တဲ့ financial တွေကအများကြီးပဲဗျာ product တော့ insane ပဲဒါက
ဒါကကျွန်တော်ပြောပြပေးပါဗောလေတချို့မသိမှာဆိုလို့ဒီအာဂျူကနာအိုမီကိုစကေးကောင်းလို့ခေါ်တယ်ဘရွန်ပလေယာတယောက်ထပ်ပို့တဲ့အရာကြီးနာအိုမီရှိရပြန်ရလိုက်တယ်အများကြီးပဲဗျာကျွန်တော်ဒါ business တေချာတွက်မယ်ဆိုရင်တော့တကယ်ကိုအများကြီးပါပဲအဲ့တော့ကျွန်တော်ပြောချင်တာကအင်ဒိုနီးရှား founder တွေဟာမြန်မာ founder တွေနဲ့မတူကိုဝေး life မှာ brother ကိုကြားမိပါပါကြမ်းမိပါပါအဲ့မြန်မာ founder တွေကဘယ်လောက်ထိတဘောကောင်းကြောင်းမြန်မာ founder တွေကဘယ်လောက်ထိအနစ်နာခံကြောင်းတွေကိုယ်ဝေခဏခဏပြောတယ်ဒါပေမဲ့အင်ဒိုနီးရှားရဲ့ founder တွေ organizer တွေကသူတို့အတွက်အကျိုးအမြတ်မရဘူးဆိုရင်ဒီလောက်တလောက်ကိုတိတ်မလုပ်တော့ဘူးသဘောပေါက်လားကျွန်တော်ပြောချင်တာ Naomi ဟုတ်တယ်အရန်ကောင်းလို့ခေါ်တယ်နံပါတ်1ရှာကျွန်တော် Naomi မကောင်းမပြောနော်မကောင်းမပြောနော်နံပါတ်1ရှာအရန်ကောင်းလို့ခေါ်တယ်နံပါတ်2ရှာကျွန်တော်ပြောတဲ့ဒီအင်ဒိုနီးရှား IG founder ကြည့်မယ်ဆိုအဲ့ဒီအချက်ကြောင့် financial ကမြန်မာ market ကြီးတစ်ခုလုံးအာဂျူကပိုင်သွားပြီအခုလက်ရှိမှာဆိုရင်တော့သိကြပါတယ်ကျွန်တော်ပြောတာမမှားဘူးဆိုရင်တခြားအသင်းတွေ BTR တို့ Evo တို့တခြားတော့အသင်းတွေရဲ့ founder တွေကတာတကယ်လို့တာသူတို့နေရာမှာ room မှာတခြား mid lane ဖြစ်ဖြစ် EHB ဖြစ်ဖြစ်တဲ့ရောက်လက်ချော်လို့တာတစ်ခုခုဖြစ်မယ်ဆိုရင်မြန်မာ player တွေကိုထိတ်ဆုံးအောင်စဉ်းစားလိမ့်မယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့ချာ founder ကြီးစဉ်းစားမယ်ဗျာကျွန်တော် AE founder ပဲထား Evos founder ပဲထား Onet founder ပဲထားတခြားတော့ BTR founder Given founder ပဲထားလိုက်အောင်ကျွန်တော်အဲ့ဒါဆိုကျွန်တော်စဉ်းစားပြီငါတို့ RJ ကိုမြန်မာ market ရဲ့ fan တွေအကုန်လုံးငါတို့ပေးလိုက်ပါလားမြန်မာလူကြီးဗျာဈိုင်းပလိန်ပေးလိုက်ပါလားတော့ပေါ့နော်ကျွန်တော်ပြောချင်တာအဲ့တော့သူတို့လည်း try မှာပဲတေးကြတယ် sure 100% ဒီ BTR တို့ Given တို့ Rebellion တို့ဒီအသင်းတွေကကျွန်တော်တို့ Ruby DD တို့ Justin တို့ Zip တို့တခြားတော့ Yellow Flash တို့ဒီမြန်မာ player တွေကို try မှာပဲသူတို့Zip တို့Zip ဖြစ်တယ်ဒီ Ruby DD တို့ဘာလို့နော် Justin တို့ကတော့ Given တို့ Rebellion တို့ဖိုက်လို့ရှင်တော့တည့်မလားလာမဲ့ပုံလို့မပေါ်ပါဘာလို့လဲဆိုတော့သူတို့က MSC ဘာတွေကိုတေချာနိုင်တဲ့အသင်းကိုသွားကျင်တာဗျာ MPA တေချာနိုင်တဲ့အသင်းကိုသွားကျင်တာဆိုတော့သူတို့တခြားမလေးရှားပဲဖြစ်ဖြစ်မလေးရှားလည်းခေါ်มาပဲကြည့်နေကျွန်တော်ပြောသူဒီမြန်မာ market ကိုလိုချင်လို့ခေါ်လိုက်မယ်။စကေးကောင်းတာပါတယ်နော်စကေးကောင်းလို့နော်နံပါတ်1ချက်ကနံပါတ်2တခြားမှာဒီ market ကိုလိုချင်လို့ခေါ်လိုက်မယ်ကြည်နေကျွန်တော်ပြောပါတယ်ဒီ player ရဲ့အတိုင်းညင်းလိုက်မယ်အင်ဒိုနီးရှားတင်းနေရမြန်မာ player တွေကိုကြံတဲ့လူတွေကိုသူတို့ try တော့ try မှာပဲ 100% သိချင်ဘာဖြစ်လို့လဲ RJ ကိုမ try ဘူးဆိုရင် RJ ကိုမြန်မာ market ကြီးတစ်ခုလုံးပေးလိုက်ရမှာပေါ်ပေါက်လားအဲ့တော့ Naomi ဘာပဲပြော insane ပဲဒီ transfer ကတကယ်ကိုဒန်ဒီဖြစ်သွားပြီး official announcement ရလုံးဝကိုကျွန်တော်အစတော့ official announcement မထွက်ခင်တော့ကျွန်တော်အဲ့လောက်မဟုတ်ဗျာအဲ့လောက်မပြောဘူးတိုင်းပဲ normal ပဲအရှိပဲဒါပေမဲ့ official announcement ထွက်ပြီးတော့ Instagram မှာ RJ Naomi ဆိုတဲ့အရာကြီးဟိုကျွန်တော်တွေ့လိုက်ရတဲ့အခါမှာလုံးဝကိုဗျာတင်မလားတကယ်ကိုပီတိဖြစ်တယ်ဗျာဒါတကယ်ပြောတာဒါကျွန်တော်အဲ့တော့ဒါပါပဲအဲ့တော့ဒီ video ရဲ့ခေါင်းစဉ်ကတော့ RJ ဟာ Naomi ကိုขอพี่တော့ Naomi အပြင်ကိုကျွန်တော်မြန်မာတနိုင်ငံလုံးရဲ့ fan base တွေကိုအခုလက်ရှိအချိန်မှာယူသွားပြီပဲဖြစ်ပါတယ်အဲ့တော့ congratulation ပါ Naomi ရဲ့ပြီးလို့ရှင် RJ ကလည်းတကယ်မှန်ပါတယ် decision တွေကလုံးဝကိုမိုက်တယ်သူဒီနေရာမှာ Philippine player တွေကိုခေါ်လို့ရတယ်ဒါပေမဲ့ Naomi ကိုခေါ်တာ Naomi ရန်ကောင်းတယ်တကယ်ကို big congratulation လို့ပြောချင်ပါတယ်အဲ့တော့ကျွန်တော် video ကတော့ဒီလောက်ပါပဲဒီမှာပြီးပါပြီအဲ့တော့ကျွန်တော်နောက်ထပ်တစ်ချက်ပြောချင်တာကျွန်တော် Naomi ကြုံလာရမယ့်အခက်အခဲတွေ Naomi ရရှိမယ့်အရာတွေကိုကျွန်တော်နောက်ဗီဒီယိုမှာလုပ်ပေးဖို့ရှိပါတယ်အဲ့တော့အားလုံးကျေးဇူးများတင်ပါတယ် subscribe minute ပြောတော့ဒါပါတော့ subscribe minute ထားရင်နှိပ်ပေးကြပါအောင်လို့ကျေးဇူးများတင်ပါတယ်စကားလားထင်နေ Oh my god bye bye ဒါတော့ Thomas game ပဲဖြစ်ပါတယ်ကြိုက်ဝယ်ပါမကြိုက်ဝယ်ပါနဲ့ပတ်စံရှိရင်ဝယ်ပါမရှိဝယ်ပါနဲ့ကြိုက်တယ်လို့လုပ်လို့ရပါတယ်အဲ့တော့ဒါကတော့ဒီလောက်ပါပဲကြည့်ရင်လည်းဆက်ကြည့်ပါအားလုံးပဲကျေးဇူးများတင်ပါတယ်